ူပြောမယ်လူဆိုတော့နည်းနည်းတော့ဟိုကြောက်လန့်မှုတော့ရှိရပါတော့เนาะဒါပေမဲ့အဲ့လိုမျိုးတခုကိုစိတ်ထဲကထင်လိုက်ပြီးဆိုလို့ရှိရင်တော့အဓိကဖះကိုပဲဆူတောင်းလိုက်တယ်ဖះကိုဆူတောင်းပြီးတော့မှဖះကိုပဲဆူတောင်းကိုအိပ်ပျော်အောင်ပေါ့เนาะဖះအိပ်ပျော်အောင်အခွင့်ပေးပါဆိုတော့တဖြည်းဖြည်းနဲ့အိပ်ပျော်သွားတာပဲအဲ့လိုမျိုးဘာမှတော့ဟိုလိုမျိုးချွေးစည်းရပြန်ပြီးကြောက်တာတော့ဘာလို့တော့အဲ့လိုမျိုးတော့မရှိပါဘူးอ๋อบลูပြောอ่ะมะแลไอ้ดิซีเตเยสโซราก็โหเนชิก็ครีเอบาตาวินဖြစ်တယ်ဆိုတော့เนชิတော့ก็อยู่ซะอะไรမျိုးတော့ไม่ရှိဘူးပေါ့เนาะဒါကလူတယောက်ကတေးပြီးတော့ရင်ကောင်းငယ်နေငယ်ရဲ့နှစ်ခုတည်းကတစ်ခုပေါ့เนาะအဲ့ဒါတော့တွားရမယ်ပေါ့เนาะဆိုတော့ဟိုအဲ့လိုမျိုးစိတ်ချောက်တစ်ခါလေကြရင်တော့စိတ်ချောက်ချားတာတော့ဘာလို့တော့ဟိုရှိရပါပေါ့เนาะတစ်ခါလေအဲ့လိုမျိုးဟိုအဓိကအဲ့လိုမျိုးဟိုတယ်တွေပါတွားလိုက်ပြီးဆိုလို့ရှိရင်တော့အဲ့လိုမျိုးစိတ်ချောက်ချားတာပဲဖြစ်မှာပါတခါလေးကြိုက်လမ်းလျှောက်တန်ကြရတာတို့ဘာလို့ပေါ့နော်အဲ့ဒါကြီးကကြတော့လေကိုကိုတိုင်းလည်းထမကြည့်ဖြစ်တော့ဒါလူလားဘာလားဆိုတော့မသိဖြစ်ဘူးပေါ့နော်အဲ့လိုမျိုးအဟိုလိုမျိုးကြီးစိုးဝါတွေ့တာမျိုးတော့မရှိပါဘူးပဲဟောအဲ့ဒါတော့တယောက်နဲ့တယောက်အယူအဆမတူပေါ့နော်ဘာသာတစ်မျိုးနဲ့တစ်မျိုးလည်းအယူအဆမတူလို့လူတယောက်နဲ့တယောက်လည်းအယူအဆချင်းမတူပေါ့တခါကြာလို့ရှိရင်တော့အဲ့လိုမျိုးတငငချင်းနေစုံမိလို့ရှိရင်တော့သူကပြောကြသူပြောနေကွာစိတ်ဝင်စားအဲ့လိုပဲနားထောင်နေပေါ့နော်အဲ့လိုမျိုးတယောက်နဲ့တယောက် respect ပေါ့နော်ကိုပြောတဲ့ဟာလေးကြီးလဲသူတို့ကတော့ respect ထားပြီးနားထောင်နေသူတို့ပြောတဲ့ဟာလဲကိုလည်း respect ထားပြီးနားထောင်နေဒါအချင်းချင်းပေါ့နော်ဆန်းတော့မဆန်းတော့ဘူးဘယ်တော့မဆန်းတော့ဘူးဆန်းတဲ့တာနဲ့ကောင်းသွားမဲ့အရာလဲဘာတခုမှမရှိဘူးလေဆိုတော့ဟိုလောကကြီးမှာဖြစ်ဖြစ်နေတဲ့အရာတွေကဥမာလက်ချက်တို့ထင်အောင်ထင်မှားမျိုးဆိုတာဖြစ်တတ်တယ်တချို့အဲ့လိုမျိုးနတ်ဆိုးတွေဘာတွေကသူတို့ကအမြင်လွဲမအောင်လုပ်တတ်တယ်တကယ်ဟိုတရေတွေဘာတွေလည်းဖြစ်ချင်မှလည်းဖြစ်မယ်နတ်ဆိုးဆိုတာတော့လောကကြီးမှာတကယ်ရှိရပေါ့နော်အဲ့ဒါတွေကြတော့လေဟိုတချို့တွေကြတော့လေထင်အောင်ထင်မှားပေါ့ဖြတ်ခနေအဲ့လိုမျိုးလေးကိုစိတ်ချောက်ချောင်းအဲ့လိုမျိုးဟိုလုပ်တာလေးတွေတော့ရှိရအဲ့အချိန်မှာတော့ကိုကဘာနဲ့ပြန်ပြီးအနိုင်ယူရလဲဖះနဲ့ပြန်အနိုင်ယူရဖះဆိုရင်တော့ကိုဘာဘူးမှလာမကဲရဲဘုရားသခင်နဲ့ပဲပြန်အနိုင်ယူရတယ်အခါကျတော့ကိုရီကိုလည်းကတ်လို့မရဘူးလေအဲအဲ့လိုမျိုးပါဆူတောင်းပြီးတော့နေရပါတော့ဘလို့ပြောမန်နေဂျာတို့စီမှာစာရမနက်ပေါ့နော်စာရမနက်ဆိုတာအဲ့မာနက်ဆိုတာအဲ့လိုမျိုးနတ်ဆိုးတို့ဟိုဝိညာဉ်လောကတွေအယမ်းရှုပ်တယ်နေဂျာတော့အဲ့ဒီကိစ္စဘာတကူမှမသိဘူးအဲ့ဒီအရာတွေလည်းသိဖို့လည်းမလိုဘူးလို့ထင်တယ်ဘာလို့လဲဆိုတော့အဲ့သိပြီးသွားရင်လည်းကိုကလူသားတယောက်ဆိုတော့စိတ်ချောက်ချားနေမှာလေတနည်းအားသွားရတဲ့ဟာဒါတရေရှိလားဒီခန်းရတရေရှိလားဆိုပြီးတော့ကွာလန့်နေရလေအဲ့လိုမျိုးကြီးပြုတ်လောက်ရတာလည်းမကြိုက်ဘူးကိုကိုအဲ့ဒီတော့ကြောင့်အဲ့လိုစိတ်ဖြစ်လာတဲ့ချက်ချင်းဖះကိုပဲဆူတောင်းလိုက်တယ်ဖះကတော့သူဖြောက်သွားတော့သူဖြောက်သွားတဲ့ခါကျတော့အဲ့လိုမျိုးပေါ့နော်ဟိုကိုကတော့ကိုဆုံးဖြတ်ဟိုဆုံးဖြတ်နိုင်တယ်ပေါ့နော်ဒါကတော့ဒါတကယ်မရှိဘူးရှိခဲ့လို့ရှိရင်လည်းငါကြောက်စီရမလို့ငါဖះသားတော့ပဲဖះနဲ့တူတူရှိနေတာဖះငါကွယ်ကားလိမ့်မယ်ဒါပဲယုံကြည်စိတ်ချမှုအပြည့်ရှိတယ်